62ခုမြောက်သောစာလံအပိုင်းငယ်တင်မ16အမြင့်ဆုံးသောဖိယသခင်၏ကွဲကားရာဌာနတော်၌နေသောသူသည်အနန္တတကူရှင်၏အရေးကိုခိုရလိမ့်မည်။ထာဝရဖိယသည်ငါခိုလုံးရာငါ၏ရဲတိုက်ငါကိုးစားသောဖိယသခင်ဖြစ်တော်မူသည်ဟုငါပြောဆို၏။အကယ်စင်စစ်မှုဆို၏ကြောကိုနှင့်၎င်းဒေသတော်အနာနှင့်၎င်းသင်ကိုကင်းလွတ်စေတော်မူမည်။အတောင်တော်အမွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌သင်သည်လုံခြုံစွာနေရလိမ့်မည်။သစ္စာတော်သည်သင်၏တိုင်းလွှားဖြစ်လိမ့်မည်။ညအခါဖြစ်တတ်သောဘေးကို၎င်း၊နေ့အချိန်၌ဖြစ်သောမြားကို၎င်း၊မောင်မိတ်ထဲမှလည်းတတ်သောကာလနာကို၎င်း၊မွန်းတက်အချိန်၌ဖြစ်စည်းတတ်သောဥပတ်ကို၎င်းသင်သည်မကြောက်ရ။သင်၏အနာမှလူတစ်ထောင်သင်၏လက်ရာဘက်မှလူတစ်ထောင်လဲတော်လဲသင်ကိုမထီမခိုက်ရသင်ဒီကိုမျက်စိနဲ့ကြည့်၍မတရားသောသူတို့နှင့်ရောက်ရသောအပြစ်ကိုမြင်ယုံမြတ်သာရှိလိမ့်မည်ထာဝရဖိယသည်ငါခိုလုံရာဖြစ်တော်မူ၏ဟုသင်ဒီဆို၍အမြင့်ဆုံးသောဖိယ၌နေရာကျသောကြောင့်သင်၌မကောင်းသောအနိထာယုံမကတ်မရောက်သင်နေရာသို့ဘေးဥပတ်မချင်ရသွားလေရာရာ၌သင်ကိုစောင့်ရှောက်စေခြင်းကကောင်းကင်တမန်တော်အားသင်အဖို့မှားထားတော်မူသည်ဖြစ်၍သင်၏ခြေကိုကြောက်နှင့်မထီမခိုက်စေခြင်းကသူတို့သည်သင်ကိုလည်းနဲ့မဆာချပင်ကြလိမ့်မည်သင်သည်ချင်းသိမ့်နှင့်မွေဆိုးအပေါ်မှကြော်သွား၍ချင်းသိပြိုနှင့်နဂါးတို့ကိုချီဖြင့်နေရလိမ့်မည်သူဒီငါကိုချစ်တော့ကြောင့်သူကငါကဲနှုတ်မည်ငါအိနာမကိုတိတော့ကြောင့်သူကငါချီးမြောက်မည်သူဒီငါကိုခေါ်တော့အခါငါထူးမည်ဒုက္ခခံရတော့အခါသူ့ဘက်မှနေ၍ချမ်းသာပေးမည်သူဤဘုံကိုလည်းထင်ရှားစေမည်ရှေတော့အသက်နဲ့သူကိုရောင်ရဲစေ၍ငါဤကဲတင်ခြင်းစုယေရှုကိုသူအားပြမည်အာမင်